မင်္ဂလာပါရှင်2020ပြည်နှစ်နိုမာလာ29ရက်နေ့မှာဒီဇင်ဘာလ3ရက်နေ့တွင်မြန်မာတက္ကသိုလ်1382ခုနှစ်တသမုံလာဆန်13ရက်နေ့မှာတသမုံလိုက်ပြကျော်၄ရက်နေ့တွင်ဖြစ်ပေါ်နိုင်နေစိုက်ပျိုးရေးမူလဝတ္တအခြေအနေခံမဲ့ချက်များကိုမြေပြည်တော်မူလဝတ္တနှင့်ဇလားဗီဒာညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ရှင်မင်္ဂလာပင်လယ်အခြေအနေရောကပလီပင်လယ်ပြင်နေမင်္ဂလာပင်လယ်တို့မှာလီဗီယာနဲ့ရဝတ်တစိဖြစ်ပေါ်နိုင်ပါတယ်ကပလီပင်လယ်ပြင်နေမင်္ဂလာပင်လယ်တောင်ပိုင်းတို့မှာတည်ရင်တင်မှာတည်ထူတတ်နိုင်ပြီးကျန်မင်္ဂလာပင်လယ်မှာတည်ရင်တင်တည်ဖြစ်တော်နိုင်ပါတယ်ဝေရသွန်းနိုင်မှုအခြေအနေခံမဲ့ချက်အနေနဲ့ကတော့ကချင်ပြည်နယ်ရှမ်းပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကကြောင်မုထစ်စုံရွာနိုင်ပါတယ်အေယာဝီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့အဘိုးတိုင်းဒေသကြီးတို့မှာတည်ရင်တင်ဖြစ်ထွန်းနိုင်ပြီးစကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်နဲ့ဝင်ပြည်နယ်တို့မှာအများအားဖြင့်တာယာနိုင်ပါတယ်အမြင့်ဆုံးပူချိန်ချင်းနဲ့ခံမဲချက်အနေနဲ့ကတော့မကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေယာဝီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့ဝင်ပြည်နယ်တို့မှာ89ဒီဂရီဖာရန်ဟိုက်မှာ98ဒီဂရီဖာရန်ဟိုက်အတွင်းစကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းကချင်ပြည်နယ်နဲ့ကယားပြည်နယ်တို့မှာ89ဒီဂရီဖာရန်ဟိုက်မှာ88ဒီဂရီဖာရန်ဟိုက်အတွင်းနဲ့ရှမ်းပြည်နယ်တောင်ပိုင်းနဲ့ချင်းပြည်နယ်တို့မှာ69ဒီဂရီဖာရန်ဟိုက်မှာ98ဒီဂရီဖာရန်ဟိုက်အတွင်းရှိနိုင်ပါတယ်အနိုင်ဆုံးပူချိန်အခြေအနေခံမဲ့ချက်အနေနဲ့ကတော့ချင်းပြည်နယ်မှာ34ဒီဂရီဖာရန်ဟိုက်ကန်ရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာ50ဒီဂရီဖာရန်ဟိုက်ကန်စကိုင်းတိုင်းဒေသကြီးထပ်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းနဲ့ကယားပြည်နယ်တို့မှာ53ဒီဂရီဖာရန်ဟိုက်မှာ63ဒီဂရီဖာရန်ဟိုက်အတွင်းနဲ့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့ဝင်ပြည်နယ်တို့မှာ64ဒီဂရီဖာရန်ဟိုက်မှာ84ဒီဂရီဖာရန်ဟိုက်အတွင်းရှိနိုင်ပါတယ်။ရေတုဆိုရင်းစားအခြေအနေခံမဲ့ချက်အနေနဲ့ကတော့ရှမ်းပြည်နယ်တောင်ပိုင်းမှာ45ရာခိုင်နှုန်းခန့်၊ကချင်ပြည်နယ်၊ချင်းပြည်နယ်၊မကွေးတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊အေယာဝီတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ကရင်ပြည်နယ်၊ဝင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ65ရာခိုင်နှုန်းမှာ85ရာခိုင်နှုန်းအတွင်းနဲ့စကိုင်းတိုင်းဒေသကြီးရခိုင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းနဲ့ကယားပြည်နယ်တို့မှာ86ရာခိုင်နှုန်းမှာ86ရာခိုင်နှုန်းအတွင်းရှိနိုင်ပါတယ်။ပင်ခွင့်ရေခွင့်ပြန်လည်အခြေအနေခံမဲ့ချက်အနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်မန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းကယားပြည်နယ်ပဲခူးတိုင်းဒေသကြီးအရှေ့ပိုင်းနဲ့အနောက်ပိုင်းတို့မှာ16မီလီမီတာမှ25မီလီမီတာအတွင်းနဲ့ပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းအေရဝီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးတောင်ပိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ26မီလီမီတာမှ35မီလီမီတာအတွင်းရှိနိုင်ပါတယ်မြေစီလွန်အောင်ရေအခြေအနေခံမဲ့ချက်အနေနဲ့ကတော့စကိုင်းတိုင်းဒေသကြီးချင်းပြည်နယ်မန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းပဲခူးတိုင်းဒေသကြီးတောင်ပိုင်းနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာဆွဆွအခြေအနေနဲ့ကချင်ပြည်နယ်ရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်ပဲခူးတိုင်းဒေသကြီးအရှေ့ပိုင်းအနောက်ပိုင်းအေရဝီတိုင်းဒေသကြီးကရင်ပြည်နယ်ဝင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ6တွေ့အခြေအနေမှာရှိနိုင်ပါတယ်ဆိုင်ပြိုးရေးမူလဝတ္တအခြေအနေခံမဲ့ချက်များကိုကြည့်ရှုနေကြတယ်မိဘပြည်သူအပေါင်းကိုယ်စိတ်နှစ်ဖြာစမ်းမချမ်းသာကြပါစေရှင်